မင်္ဂလာပါကျွန်တော်အခုဒီဗီဒီယိုမှာတော့ဒါ Adobe Photoshop 2023ပေါ့နော်အဲ့ဒီထဲမှာကျွန်တော်တို့ဒီgenerative AI ပေါ့နော် generative fill ဒါမှမဟုတ်ဒီ AI စနစ်ပါတဲ့ဟာလေးကိုကျွန်တော်တို့ဘယ်လိုအသုံးပြုမလဲဆိုတဲ့ဟာလေးပေါ့နော်ဘယ်လို install လုပ်မယ် install လုပ်ပုံလုပ်လို့ကျွန်တော်ပြပေးတော့ပါမယ်ပြီးရင်ဒီ Adobe firefly ကိုလည်းကျွန်တော်တို့ဘယ်လို install လုပ်မယ်ဆိုတဲ့အပိုင်းလေးတွေရယ်ပြီးရင်ဒီ software ကိုလည်းကျွန်တော်ပေါ့နော်ဒီ YouTube မှာဆိုရင်တွေ့ description မှာတော့ကျွန်တော်ဖော်ပြလို့မရဘူးပေါ့နော်ကျွန်တော် channel လေးတွေထိမှာဆိုလို့လိုအပ်တဲ့သူရှိရင်ကျွန်တော်ရဲ့ email ကိုတောင်းခံနေပါတယ်ကျွန်တော် Google link နဲ့ပေးပြီးတော့မှမိတ်ဆွေတို့ကိုပေးသွားမှာဖြစ်တယ်ဆိုတော့ဒီ software နဲ့ဒီ software ကိုလည်းကျွန်တော် YouTube တတ်ဝန်ခံရမယ်ဆိုရင်တော့ဒါ Facebook post ဆရာဦးကောင်းမင်းပေါ့နော်ဆရာဦးကောင်းမင်းရဲ့ page ကနေကျွန်တော်download ဆွဲတာဖြစ်တယ်နှစ်ခုစလုံးပေါ့နော်ဆိုတော့ဦးကောင်းမင်းကိုလည်းကျွန်တော်ဒီကနေ credit ပေးပါတယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့စားလိုက်အောင်ကျွန်တော်ကတော့ဒီမိတ်ဆွေတို့ကတော့ဒါ Google link ကိုပေးထားတယ် download ဆွဲတယ်ဆိုရင်ဒီ zip file 3ခုရလာမှာပေါ့နော်1နဲ့3ပေါ့နော်4ခုပေါ့နော်သူက1 2 3 4ဟုတ်တယ် zip file ဟိုraw file ပေါ့နော် raw file ကကျွန်တော်တို့ဒါ4ခုရလာမယ်အဲ့ဒီ4ခုကိုကျွန်တော်တို့ folder ထဲမှာ folder တစ်ခုထဲမှာပေါင်းပေးလိုက်အောင်ပေါ့နော်ပေါင်းပေးလိုက်မယ်အဲ့မှာအပေါ်ဆုံးကပေါ့နော်အပေါ်ဆုံးကကျွန်တော်တို့ဒီ part 1ကိုပဲကျွန်တော်တို့ raw file ဖြည့်မယ် raw file ဖြည့်မယ်ပြီးရင်အဲ့ raw file ဖြည့်တဲ့ဟာကိုကျွန်တော် run ပေးရမှာပေါ့နော်တော့ဒါ repack the correct version ဖြစ်တဲ့အတွက်ကျွန်တော်တို့ဒီ window defender ကိုအရင်တော့ပိတ်ပေးရပါမယ် management ဒီနေရာမှာ real time protect ဒီကောင်လေးပေါ့နော်ဒီကောင်လေးလည်းတော့ပိတ်လဲရတယ်ဆိုတော့အဓိကတော့ဒီ real time protection ဆိုရလေးပေါ့နော်အဲ့ကောင်လေးခဏ off ထားမယ်နော်ပြီး install လုပ်တော့မယ်ဆိုရင်ကျွန်တော်ဒီထဲပြန်သွားမယ်ဒီမှာကျွန်တော် raw file ဖြည့်ရပါပေါ့နော်ဒီကောင်လေးဖြည့်ရအောင်ဒီထဲမှာတစ်ချက်သွားမယ်ပြီးဒီနေရာမှာဒီ setup ဆိုရလေး run ပေးမှာပေါ့နော် right click ထောက်မယ်အဲ့မှာ run as administrator ပေါ့နော်အဲ့ကောင်လေးနဲ့ run မယ်ဒါဒီပြတယ်ဆိုရင် next ကိုပဲသွားပေးပါ internet တော့ဖွင့်ဖို့လိုပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ automatically turn off the internet before installing internet တော့ပိတ်ပေးရမှာတဲ့သူကရတယ်ကျွန်တော်ဒါဘာလဲမသိဘူးဒီကောင်ကဒီတိုင်းပဲထားလိုက်ရအောင်နော်ဆိုတော့ကျွန်တော် next ကိုပဲသွားမယ်ဆိုတော့ဒီ version တော့ဘောစကတော့မြင်ဖို့လိုတယ် graphic card တွေလည်းမြင်ဖို့တော့လိုတာပေါ့နော်ဒါဒီအကြောင်းလေးတွေလည်းကျွန်တော်ခဏပြောပြပါတယ်အရင်သင်ခန်းစာတွေမှာလည်းဒီကောင်လည်းသူရဲ့ requirements ကိုကျွန်တော်တို့ဒါ internet ပေါ်မှာတွားရှာလို့ရတယ်နော်ကိုယ့်ရဲ့ဆက်ကတော့မြင့်ကိုမြင်ရမှာအထူးသဖြင့်ဒီ AI စနစ်ပါလာတဲ့ဒီ new filter တို့ပြင်ဒီ Adobe Firefly ဆိုတဲ့ဟာလေးတွေပေါ့နော်အဲ့ကောင်နဲ့ဆက်ကမြင်ဖို့လိုတယ်နော် auto နဲ့ installing လုပ်နေတယ်နည်းနည်းတော့ဆောင်းရမှာOkay ကျွန်တော်တို့ installation က complete ပေါ့နော်ဒါပြီးသွားပြီဆိုတော့ဒါလေးတစ်ချက်လောက်ပိတ်စီလိုက်မယ်နော်ဆိုတော့ဒီနေရာမှာရောက်တော့ဒီချိန်မှာတော့သူကဒီ AI တော့ပါလာတယ်ဒါပေမဲ့ generative fill ကပါမလာဘူးဆိုတော့တစ်ချက်လောက်ဖွင့်ကြည့်အောင်နော်တစ်ချက်လောက်ဖွင့်ကြည့်အောင်ဒီကောင်လေးပေါ်တော့ဒါ quick နှိပ်လိုက်ပါနော်ဆိုအရင်ဆုံးဒီ help နေရာကိုတွားပြီးတော့မှဒီမှာ about photoshop ဆိုတဲ့နေရာမှာတွားကြည့်လိုက်ရအောင်နော်အဲ့မှာတွားကြည့်လိုက်တယ်ဆိုရင် 24.5 ပေါ့နော်အဲ့မှာဒါ version ပေါ့နော် 24.5 နဲ့အထက်မှာရမှာနော်အဲ့တစ်ချက်လောက်နေလိုက်မယ်ပြီးဒီ help နေရာမှာဒါ sign in ဆိုတဲ့အလေးပေါ့နော်ဒီကောင်လေးကဒီမှာ sign in ပြတယ်ဆိုရင်ဒီနေရာမှာမိတ်ဆွေတော့ကိုယ့်ရဲ့ Gmail တစ်ခုခုနဲ့ sign in ဝင်ရမှာပေါ့နော်ကျွန်တော်တော့အရင် version အဟောင်းမှာကလေးကဒီကျွန်တော်ရဲ့ account Gmail လေးနဲ့ sign in လုပ်ထားတာဖြစ်တဲ့တော့ဒီလိုပြတယ်ဒီမှာ sign in ဝင်ပေးရပါမှာမဝင်ဘူးဆိုရင်တော့သူအလုပ်မှာမဟုတ်ဘူးဒါ AI တို့ new filter တို့ကတချို့ function ဒါ AI ဆိုရင်တော့ဒါ internet ရှိမှရကိုရတယ်နော် sign in လုပ်ပြီးမှရမယ် new filter လည်းတချို့ကသူကဒီ internet ရှိမှလုပ်တာဖြစ်တဲ့အတွက်ပေါ့နော်ဆိုတော့ဒီကောင်လေးကိုကျွန်တော်တို့ပုံတစ်ခုလောက်ခေါ်ကြည့်အောင်နော်ပုံတစ်ခုလောက်ခေါ်ကြည့်အောင်အဲ့မတိုင်ခင်ခဏလေးကျွန်တော်ပုံကို desktop ပေါ်ရင်တွားတင်ပေးလိုက်ပါမယ်နော် desktop ပေါ်တုံးရတာလွယ်ကိုအတုံးပြတာလွယ်တော့အောင်ပါနော်ကျွန်တော် desktop ပေါ်ရင်တင်လိုက်ပါအောင်မယ်အဲ့ကောင်လေးကိုကျွန်တော် copy ကူးမယ် paste လုပ်လိုက်မယ်နော်ဆိုတော့ဒီနားတော့ရောက်သွားတယ်ဒီထဲကနေဆိုတော့ Photoshop ကိုပြန်ဝင်ကြည့်မယ် Control O ပေါ့နော်အဲ့ကနေတွားမယ် on your computer desktop ဒီကနေတွားလိုက်မယ်နော် desktop ပေါ့နော်
desktop ကိုတွားမယ်ဆိုတော့ new filter ပေါ့နော်တဘောကကျွန်တော်လောလောဆယ်တော့ကျွန်တော်ဒီကောင်လေးယူကြည့်လိုက်ပါမယ်နော် Okay ဒီနေရာမှာကျွန်တော်ဒီကောင် subject လုပ်လိုက်တယ်ဒီနေရာမှာသူက general ဒီကောင်นี้တော့ပါလာတယ်ဗောနော်ဒီ AI တော့ပါလာတယ်ဒါပေမဲ့ဒီမှာ generative fill ဆိုတဲ့ဟာလေးပါမလာသေးဘူးဗောနော်ဟုတ်ပြီကျွန်တော်တို့သူ့ပါလာအောင်ဆိုတော့ဒီဟာလေးကိုကျွန်တော်အရင်ပြန်ပိတ်ပါမယ်အရင်ပြန်ပိတ်ပြီးတော့မှဒီဟာလေးဗောနော်ဒီ adobe firefly AI for photoshop ဆိုတဲ့ဒီကောင်လေးလည်းကျွန်တော် link ဒီကောင်လေးလည်းထည့်ပေးမယ်နော်ကြိုက်တဲ့သူဆိုရင်ကျွန်တော်တောင်းလို့ရတယ်ဒီကောင်သူ့ right click ထောက်ပြီးတော့မှဒီမှာ show more properties တွားပြီးတော့မှဒီမှာ extract to ဆိုရပါတော့အဲ့ကောင်လေးတစ်ချက်လုံးနေမယ်ပြီးဒီထဲဒီနားမှာ folder တစ်ခုအနေနဲ့ရောက်လာတယ်ဒီထဲကိုထပ်တွားမယ်အဲ့ထဲကနေကျွန်တော်နည်းနည်းလေးတီးခိုင်းမှာအဲ့ထဲကနေကျွန်တော်ထပ်ဖွင့်ကြည့်မယ်ဒီမှာ raw file နဲ့ထပ်ရောက်နေပါတယ်သူ့ထပ်ဖြည့်ကြည့်မယ်နော်ထပ်ဖြည့်လို့မရတော့ဖြည့်လို့တော့ရတယ်ဟုတ်ပြီအဲ့မှာစာလေးတော့ရေးဒါလေးတော့ဖတ်ထားပါတော့ဒါကတော့ဒီမှာခုနကျွန်တော်ပြောတဲ့ဆရာဦးကောင်းမင်းပေါ့နော်သူရေးထားတဲ့အတိုင်းသူကလမ်းညွှန်ပေးထားတာပေါ့နော်โอเคကျွန်တော်ဒီကောင်ကို right click ထောက်ပြီးတော့မှ run as administrator နဲ့လိုက်မယ်โอเคဒါမျိုးချလာမယ်နော် adding adobe firefly support ဒီကောင်လေးချလာဆိုတော့တစ်ချက်လောက်တွားကြည့်ရအောင်ဒီမှာတကယ် logo icon ကပြောင်းရမှာနော်ကျွန်တော် set ကို restart လုပ်မှပြောင်းမှာလားဘာလားတော့မသိဘူးပေါ့နော်ဒါပေမဲ့ကျွန်တော်မရမှာဆိုလို့နှစ်ခါလောက်ကို run ကြည့်လိုက်မယ်နော် run as administrator သူနှစ်ခါလောက် run လိုက်မယ် okay ဒါလေးတော့ပြပြီတကယ်ဒီမှာဟိုပြောင်းရမှာ set ကို restart လုပ်ပြီးမှပဲပြောင်းမှထင်တော့ဟုတ်ပြီရမရကျွန်တော်တစ်ချက်လောက်ကြည့်ရအောင်နော်မရဘူးဆိုရင်တော့ကျွန်တော် restart လုပ်ကြည့်မယ်နော်သူစမ်းကြည့်ရအောင်download ဒီကောင်ကြီးကအခုမှလာတောင်းနေတယ်နော်အခုမှဒီ generative fill တကယ်ခုနကျွန်တော် run တာတော့အလုပ်မလုပ်တာလားတော့မသိဘူးရတယ်ဆိုမရကျွန်တော်တို့ဘက်ကလုတ်ဆရာလေးတွေလုတ်ပြီးသွားပြီနော်မရဘူးဆို restart လုပ်ဖို့လေးပဲကြံတော့တာ okay ဒီမှာရပါနော်သူကပေးတယ်ဒီမှာ generative fill ပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်တို့ control D နဲ့ selection ပြန်ဖြိုးလိုက်မယ်နော်ဆိုတော့တဘောကကျွန်တော်ဒီနေရာမှာခုန run နဲ့အတိုင်းပေါ့နော် run ပေးလိုက်ပါဒီနေရာမှာကျွန်တော် selection ပေးကြည့်လိုက်မယ် okay အဲ့ဆိုတော့မှာ generative fill ဒီ generative fill နေရာမှာကျွန်တော် okay ဒါလေးနဲ့လေ agree ဆိုတာလေးပေါ့နော်ဒီမှာကိုထဲ့ချင်းနဲ့ကိုပေါ်ရှေ့စင်နဲ့ပေါ့နော်ဒီမှာဆိုကျွန်တော်တို့ဒါdog doc ဆိုပြီး dog doc ဆိုပြီးရိုက်ထည့်ချလိုက်မယ်ခွေးတကောင်ထည့်မယ်ပေါ့နော် generate ဆိုတာလေးနှိပ်ကြည့်အောင်နော်โอเคအဲ့ဆိုဒီနေရာမှာဒီခွေးတကောင်ကတူးနောက်မှာရှိတယ်ပေါ့နော်ဒီမှာဆိုသူကရွေးဆရာ3ခုတော့ပေးထားတယ်ဒီပုံစံရှိမယ်ဒီမှာ next ကိုတစ်ချက်နေကြည့်ဒီပုံစံကြိတ်လာပေါ့နော်သူကလုံးဝကျွန်တော်တို့ကောင်းလေးပြင်ပြထဲတဲ့ပုံစံလိုမျိုးပေါ့နော်โอเคဒီလိုမျိုးကိုယ့်ရဲ့ဒီအနာသားတွေရောပေါ့နော်သူကဒီ fader တွေရောတေချာလေးချိန်ထားပြီးပါတယ်အဲ့လိုမျိုးလေးတွေပေါ့နော်ဒီမှာအဲ့ဒီဟာကိုကျွန်တော်တို့ထပ်ထဲတဲ့ဟာကဒီ layer အတစ်အနေနဲ့သူကရောက်လာတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီကောက် remove လုပ်ကြည့်မယ်ပေါ့နော်ဒီပေါ်မှာ selection ပြီးပြီးမှဒီကောက်ကိုဒီ bump ပွန်လေးကိုကျွန်တော်တို့ဖြူကြည့်မယ်အဲ့ကောင်ကျတော့ကျွန်တော်ဒီ generative မှာတွားပြီးတော့မှ remove remove ဆိုပြီးတော့မှနေလိုက်မယ်generate နေလိုက်မယ်ပေါ့နော်တခါဒီကောင်ကြီးကျတော့လွယ်ပါတယ်ဒါကျွန်တော်တို့ဒီ tools နဲ့လုံးလို့ရတယ်ပေါ့နော်ဆိုတော့တခုတတိထားဖို့ကဒီ AI ပေါ့နော်ဒီ AI စနစ်တွေထွန်းကားလာတဲ့ခက်မှာပေါ့နော် AI ပဲအရာဥဆောင်သွားမယ်ဆိုတာတော့မရှိပါဘူးတကယ်လို့ဗျာကျွန်တော်တို့ဒီ Photoshop မှာဒီ generative fill လိုမျိုးဒီ AI စနစ်တွေတုံးမယ်ဆိုရင်ပေါ့နော်ဒီ Photoshop နဲ့ပတ်သက်ပြီးတော့မှအခြေခံလေးတွေ basic လေးတွေတော့ကျွန်တော်တို့သိဖို့လိုတယ်ကူသိတဲ့သူရဲ့ပညာရက်ကလည်းတတ်ရှိတာเนาะအခုကျွန်တော်တို့လုပ်နေတယ်ဆိုတဲ့ဟာကကျွန်တော်တို့ကူစိတ်ကူးထဲမှာရှိတယ်ကူရဲ့အတွေ့အခေါ်ကူသူ့ရဲ့ theory လေးတွေနဲ့ပေါ့နော်ကိုကဘာလို့ချင်တယ်ဆိုတဲ့ဟာကိုလွယ်ကိုနဲ့ခိုင်းလို့ရတယ်ဆိုတဲ့အစင်တက်တွဲရုံပဲရှိတယ်တကယ်ပညာရက်ကတော့သူ့အနေနဲ့သူတည်ရှိတယ်တီးဖို့လိုပါတယ် AI စနစ်ရှိလာတာနဲ့အာရပြီးဆုံးနေဆိုတာတက်ကိုအထဲမှာသူ့ရဲ့ပညာရက်နဲ့ပတ်သက်တဲ့ဟာကကိုရဲ့
အထဲမှာကိုတီးဖို့ပို့လို့တာပေါ့နော်ကျွန်တော်တော့အဲ့လိုခံယူတယ်နော်ဆိုတော့ကျွန်တော်တို့ဖြုတ်လိုက်တာပျောက်သွားပြီဟုတ်ပြီဒီကောင်ဒီကနေဖြည့်ပြီးမှဆွေးလို့ရတယ်နော်ပြီးဒီနေရာမှာကျွန်တော် select page ကြည့်မယ်အဲ့မှာကျွန်တော်တို့ဒါ clouds ပေါ့နော်တိမ်ကိုဖြည့်ရှိလိုက်မယ် cloud clouds ပြီး generate နေကြည့်မယ်တိမ်ကိုဖြည့်လိုက်မယ်ပေါ့နော်တိမ်ကိုထပ်ထည့်လိုက်တယ်ဆိုတဲ့သဘောပေါ့နော်โอเคဒီတိမ်နေရာမှာလဲသူကဒီ3ခုပေးထားတယ်ပေါ့နော်ဒီလိုမျိုးပေါ့နော်ပင်ဒီမှာနောက်ထပ်ဒါထက်ပိုမဲတဲ့ဟာပေါ့နော်ဒီကောင်မဟုတ်ရင်ဒီကောင်ပါနော်ရတယ်ကျွန်တော်ဒီကောင်ယူလိုက်မယ်နော်โอเคဆိုအဲ့လိုမျိုးပေါ့နော်ကိုထပ်ထည့်ခြင်းတဲ့ဒီအထူးသဖြင့်တော့ဒီ Photoshop အတွက်ဆိုတော့ဒီ manipulation လို့ခေါ်တဲ့ဒီ photo retouch တွေပေါ့နော်ဟုတ်ပြီဒီကောင်းနေရအဲ့လိုမျိုးလုပ်လို့ရတယ်ဆိုတော့နောက်တစ်ခုနေတဲ့ဒီ crop လုပ်ကြည့်အောင်နော်ဒီ crop လုပ်ပြီးတော့မှဒီဘက်ကိုနည်းနည်းယူကြည့်မယ်ဒီဘက်ကိုနည်းနည်းယူကြည့်မယ်ဖြည့်လိုက်မယ်ဆိုတော့တဘောဒီမှာတစ်ချက်လောက်ဒီမှာ selection ပေးမယ်ဒီနားလောက် select မှတ်မယ် okay ပြီးရင်ကျွန်တော်ဒီ inverse ဆိုရလေးပေါ့နော် inverse selection ဒါလေးနေလိုက်မယ်ဆိုတော့ဒီဘက်ကို inverse လုပ်တယ်အဲ့မှာဘာမှမနေတော့တဲ့ generative fill ကိုနေပြီးတော့မှ generate ဆိုရလေးပဲနေလိုက်ဆိုလို့တော့သူကဒီဘက်ကဟာတွေဖြည့်ပေးမယ်ဆိုတဲ့သဘောပေါ့နော်ဆိုတော့ generate တစ်ချက်နေကြည့်အောင်နော် okay ဟုတ်ပြီနော်လုံးဝဒီကျွန်တော်တို့ဆွဲတာထက်တောင်မှ तू ကဟိုပုံမိုက်တယ်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်ဖန်တီးတာတဲ့ तू ကဒါလေးတွေကိုယူပြီးတော့မှ तू AI စနစ်ကိုလူပုံစံဆိုတော့3မျိုးပေးထားတယ်3မျိုးစလုံးကိုကျွန်တော်ကြည့်ရအောင်လို့ဆိုဒါနောက်တစ်ခုပေါ့နော်ဒီထဲမှာကိုကြိုက်တဲ့အထက်ကြည့်ကိုယူ3လို့ရတယ်ပေါ့နော်ဆိုတော့ပထမဟာလည်းကောင်းတယ်ဒုတိယဟာလည်းကောင်းတယ်သူနည်းတွန်းနဲ့အားလုံးကောင်းတာပါပဲเนาะကိုကြိုက်တာ3ကြည့်လို့ရပါတယ်เนาะဒါမလုပ်ခင်ဆိုကျွန်တော်တို့ဒီတိုင်းပေါ့เนาะအတူနဲ့တူဒါ auto content award ပုံစံလိုမျိုးမဟုတ်ဘဲနဲ့ပေါ့เนาะ fill icon မဟုတ်ဘဲနဲ့သူကဒီပုံစံလေးတွေမှာလည်းသူအားတာချက်နဲ့တူတော့ရှိတယ်ပေါ့เนาะဒါမျိုးလေးတွေဆိုကောင်းတယ်ခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲဒီကောင်နဲ့ပတ်သက်ပြီးတော့မှတော့ဒီကိုမှအခြေခံရှိဓာတ်ပုံဆိုရင်လည်းဓာတ်ပုံပညာနဲ့ပတ်သက်တဲ့ဟာပေါ့နော်ကိုမှအခြေခံရှိဖို့တော့လိုတယ် graphic အတွက်ဆိုရင်လည်းဒီ graphic design နဲ့ပတ်သက်ပြီးတော့မှအခြေခံမတိမဖြစ်ပေါ့နော် theory နဲ့ rule principle လေးတွေတော့ကိုအရင်တီးဖို့တော့လိုတာပေါ့နော်ဆိုတော့ဒီ AI နဲ့ပတ်သက်ပြီးတော့မှပေါ့နော် Photoshop နဲ့ပတ်သက်ပြီးတော့မှကျွန်တော်သင်ခန်းစာအသေးစိတ်အရင်နောက်မှာ video တစ်ခုဖန်တီးပေးမယ်အခုလောလောဆယ်တော့ဒီ software ကိုလိုချင်တဲ့သူတွေအတွက်ပေါ့နော် software install လုပ်ပုံလုပ်နည်းရယ်ပြီးရင်ဟို adobe firefly ပေါ့နော်အဲ့ကောင်လေးအသုံးပြုဘယ်လိုလဲ install လုပ်ပုံလုပ်နည်းပေါ့နော်အဲ့ကောင်လေးကိုကျွန်တော်ဒီအခုတစ်ခါမှတော့အဲ့ဒါလေးပြရှင်းတာဆိုတော့နောက်တင်ခန်းစာမှာဆိုတော့ဒီကောင်အသုံးပြုပြီးတော့မှဓာတ်ပုံလေးတွေကိုကျွန်တော်တို့ဘယ်လိုအသုံးပြုလို့ရတယ်ဘယ်လိုဖန်တီးမယ်သူ့ဘယ်လိုအသုံးချလိုက်တယ်ဆိုဘယ်လိုအဆင်ပြေမယ်ဘယ်နေရာအပိုင်းတွေမှာပိုတုံးတင်တယ်ဘယ်အပိုင်းတွေမှာတော့ကိုယ်တိုင်ဖန်တီးတာမှပိုကောင်းတယ်ဆိုတဲ့အပိုင်းတွေပေါ့နော်ဆိုတော့ဒီ generative AI စနစ်ကိုပေါ့နော်နောက်ထပ်တိုးလာတဲ့ဒီကောင်အသုံးပြုပုံလေးကျွန်တော်အသေးစိတ်ဗီဒီယိုတစ်ခုအနေနဲ့တည်တံ့တော့ပြပါမယ်အခုကကျွန်တော် install လုပ်ရင်းနဲ့ဒီလိုမျိုးပုံစံလေးတွေလိုက်လုပ်ပေးလို့ရတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြချင်တာဖြစ်တယ်ဟုတ်ပြီခုနကကျွန်တော်ရှေ့ဆုံးမှာပြောခဲ့တယ်လို့ပဲဒီဗီဒီယိုမှာဒါလေးကျွန်တော်လုပ်ပြထားတာဒီ software ကိုလိုချင်တယ်ဆိုရင်တော့ကျွန်တော်ကိုဒါ comment မှာပဲဖြစ်ဖြစ်ပါတော့ကျွန်တော်ရဲ့ YouTube Gmail မှာပဲဖြစ်ဖြစ်ကျွန်တော်ကိုစာလေးပို့ပေးပါကျွန်တော်အဲ့ရနေတစ်စင်လို့တစ်စင်ဒါ Google Drive နဲ့ကျွန်တော်ပို့ပေးပါမယ်။ဘာဖြစ်လို့ကျွန်တော်ရဲ့ description မှာပေါ်ပြတာလဲဆိုတော့ YouTube ရဲ့ဟို policy နဲ့တော်တော်ညှိတက်တယ်သူကအဲ့ဒါမျိုးကျရင် report ပေးတာတွေခံရတာလားမသိဘူးကျွန်တော် channel strict တွေလာ warning တွေလာပေးတတ်တဲ့ channel တွေပြုတ်တတ်တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကဒါမလုပ်အဲ့အောက်မှာတော့ကျွန်တော်မပေးချင်တော့တာဖြစ်တယ်အဲ့ဒီတော့ကျွန်တော်တောင်းပန်ပါတယ်တိတ်ခံပေးကြပါလိုအပ်တယ်ဆိုရင်email ကိုစာလေးပါလေးပို့ပေးလိုက်ပါအဲ့နဲ့ကျွန်တော်ချက်ချင်းပြန်ပေးသွားပါမယ်ဟုတ်ပြီအခုတင်ခန်းစာကကျွန်တော်ဒီလောက်ပဲနောက်တင်ခန်းစာမှာကျွန်တော်သူ့အသုံးပြုပုံအသုံးပြုနည်းအသေးစိတ်နဲ့ဘယ်လိုတုံးရမယ်ဘယ်ပုံစံအသုံးပြုရမယ်ဆိုတဲ့အကြောင်းအချက်လက်လေးတွေကိုကျွန်တော်အသေးစိတ်ပြန်ပြပေးသွားပါမယ်ဒီတင်ခန်းစာကတော့ဒီလောက်ပါပဲအားလုံးမင်္ဂလာရှိသောနေ့လေးဖြစ်ပါစေ